လာမယ့်2021ပြည့်နှစ်ပညာသင်နှစ်အတွက်တနင်္ဂနွေလုံးမှရှိတဲ့အခြေခံပညာကျောင်း4,500ကျော်ကကျောင်းသားကျောင်းသူ10,000နီးပါးနဲ့ဆရာမကျောင်းဝန်ထမ်း5,000ကျော်အတွက်နှာခေါင်းစီး Max Fish ကြီးနဲ့အပူချိန်တိုင်းကိရိယာတွေကိုပေးသွားမှာဖြစ်တယ်လို့ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနကဒုတိယညွှန်ကြားမှုချုပ်ဒေါက်တာတင်မောင်ဝင်းကပြောပါတယ်။ဒီပစ္စည်းတွေကိုပညာရေးဝန်ကြီးဌာနကတင်နာခေါ်ပြီးဝယ်ယူနိုင်မှုဇွန်လ5ရက်နေ့ကနေပြီးတော့မှပြုလုပ်တဲ့စီးပွားရေးလုပ်ငန်းရှင်တွေကိုအတိပေးတဲ့ပွဲအပြီးမှာကုလို့ပြောကြားခဲ့တာပါ။ကျောင်းသူကျောင်းသားဦးကြီးကကိုယ်တိုင်ခေါနဲ့တည်းရှိပါလေကိုတသမခေါနဲ့ခေါနဲ့တမ်းပါဆရာဆရာမနဲ့ဝန်ထမ်းဥယျာရလည်းပဲကျွန်တော်5,000ကျော်ရှိပါလေစုပေါင်း10တန်းကျော်ပေါ့နော်10တန်းကျော်အတွက်ဆိုလို့ရှိရင်ဒီ mask ကိုဆရာတို့ကတယောက်ကိုနှစ်ခုစီ one mask ပေးဖို့ရှိပါလေအဲ့ဒါအတွက်ကဆရာတို့20တန်းလောက်ဆရာတို့ပေးဖို့ရှိပါလေနောက်face ရလည်းပဲတယောက်တစ်ခုနှုန်းနဲ့ဆိုတော့17တန်းလောက်ဆရာတို့ပေးဖို့ရှိပါလေနောက်တစ်ခါ infrared thermometer လည်းပဲတနင်္ဂနွေလုံးမှာရှိတဲ့ကျောင်းတွေကိုကျောင်းသားဥယျာဉ်လိုက်ဆရာတို့ပြီးမှဆိုတော့9,000ကျော်ကျော်လောက်ဆရာတို့သိလို့ရှိပါတယ်ဒီပေးရမယ့်ပစ္စည်းတွေကတော့အစိုးရကျောင်းတွေနဲ့မကပဲပုဂ္ဂလိကကျောင်းတွေနဲ့ဘုန်းတော်ကြီးတင်ပညာရေးကျောင်းတွေပါပါရှိတယ်လို့သိရပါတယ်တင်နာအောင်မြင်တဲ့ကုမ္ပဏီတွေအနေနဲ့ပစ္စည်းရည်သွေးပြင်မိခြင်းမရှိဘူးဆိုရင်တော့အရေးယူသွားမှာဖြစ်ပြီးကျောင်းအနေရရတ္တပတ်ဖြစ်တဲ့ဇူလိုင်လ13ရက်နေ့ကနေ19ရက်နေ့မတိုင်ခင်အစိုးရပစ္စည်းတွေကိုကျောင်းတွေကိုရောင်းနေဖို့လိုတယ်လို့ဒေါက်တာတင်မောင်ဝင်းကပြောပါတယ်ဝေးလံခေါင်ပြားဒေသတွေကိုဦးစားပေးပြီးတော့ပို့ဖို့ဖြစ်ပါတယ်ဒုတိယတော့မနီမဝေးတွေပေါ့တတိယတော့နီးသုံးနေရာတွေပို့ဖို့ဆိုပြီးတော့ဒါကတော့ပစ္စည်းပို့တဲ့အခါမှာအသေးစိတ်ဒီတန်တအောင်နဲ့ကုမ္ပဏီတွေကိုအသေးစိတ်ဆရာတို့ပြန်ပြီးညှိနှိုင်းပြီးဆောင်ရွက်တော့ပါမယ်အဲ့တော့ဒီကာလဟာရေးဖို့ကာလဖြစ်တဲ့အကြောင်းကိုအခြားတန်တာများနဲ့မတူဘဲနဲ့အချိန်ကတ္တကအင်တာနက်နဲ့ပါတယ်ဒါအတွက်လည်းပဲဆရာတို့ကဆရာဆိုကဟလာနီးတန်းစကားမှာဆရာတို့မိခွန်းဆက်စကားမှာပြောခဲ့သလိုပဲလာထိုင်လုံနဲ့အကြောင်းတရားကြောင့်ဆရာတို့ဟိုလာအခက်အခဲရှိတယ်ဆိုလည်းပဲနည်းနည်းအတိတ်ဆုံးတော့ဆရာတို့လက်ခံမယ်ဒါမှဇူလိုင်လ21ရက်နေ့ဆိုရင်တော့အချိန်ကပညာအထက်တန်းအဆင့်စနစ်တက်က grade 10နဲ့စနစ်ဟောင်းရဲ့ grade 11အတန်းနေစတင်ဖွင့်လှစ်တော့မှာဖြစ်ပါတယ်လာမယ့်ကျောင်းဝင်ချိန်တွေကိုတော့ကျောင်းတွေရဲ့ကျောင်းသားကျောင်းသူရေတွက်ပေါ်မူတည်ပြီးတပတ်ရှာတက်ရမယ့်ကျောင်းနှစ်တုပ်ခွဲတက်ရမယ့်ကျောင်းတပတ်3ရက်တက်ရမယ့်ကျောင်းနဲ့အစိုးရအချက်3ချက်လုံးနဲ့တက်ရမယ့်ကျောင်းတွေဆိုပြီးအဆင့်4ခုသတ်မှတ်ထားတယ်လို့သိရပါတယ်ကျွန်တော်အောင်မြတ်သူပါခင်ဗျာ